ยอดเช่นการจ้าเราถ้าปัตมาส่งมาเช่นมาจ้าเรามองเรื่องมองสแลนด์เวสซีบอลเนาะไอ้จ้าเราไปเช่าสักหน่วยใช่ไอ้จ้าเราแค่นั้นปลัสมาจ้าตาบีบ้าบีบ้าเบียร์เอ่อไอ้แต่กูเอ้ยเบียร์สิไอ้เลยฟอร์จูนตีบีมาจ้าตาบีบ้าบีบ้าคือแล้วที่ว่ามาเราก็ตัวละโลที่ว่ามาเราสวยใจจังเออก็แค่ไหนเนี่ยก็ตัวละโลอู้สองเนี่ยนะกูไปไล่เขียบเบียร์เขาแก่เขาตีเขาสองเบียร์เขาแก่เขาแค่ไหนส่งแค่ไหนส่งนะปัตมาส่งตัวสายเลยแค่มาเ
ယ်အခုမှစိတ်အောင်တော့ပါတယ်အော်ဒီမိုးသိနေတော့ရတဲ့ပစုံစိတ်တော့ဒီခါပဲညင်မှုဟုတ်ကဲ့ဟုတ်ကျွန်တော်တရားဆောင်တက်ပါကျွန်တော်နာမည်ကတော့ Christopher Women ဖြစ်ပါတယ်ဗျာဟုတ်ကဲ့ဟုတ်ကျွန်တော်ကတော့ဗောနော online platform မှာ win your area နေပြီးတော့ဗောနော하다လေးလုံရနေပြီးတော့မှဒီအနုပညာလောကတဲ့ casting နေဝင်ဖြင်းနေရောက်လာပါဟုတ်ကဲ့ဟုတ်အဲဒါကြောင့်ကျွန်တော် casting ဝင်နေဗောနော်အနုပညာကြီးလေးပေးပြီးတော့အဲ့လိုဗောနော် Titan Law လေးပေးပြီးတော့ခေါ်ရိုက်တာပါဗျာဟုတ်ကဲ့ဟုတ်ကျွန်တော်ကိုယ်တိုင် casting ဝင်ပြိုင်တာပါဟုတ်ကဲ့ဟုတ်ကဟာစားတော့နှစ်ခေါက်သုံးခေါက်လောက်လုပ်ပါရဲ့ဗျာဟုတ်ကဲ့အဒီခါကျတော့ကျွန်တော်ကိုယ်တိုင်ကလည်းအစ်စ်ဖြစ်နေတဲ့အတွက်ကြောင့်မလို့ပြီးတော့ဒီမှာပါတဲ့အကောင်လုံးကလည်းဝိုင်းရင်တေးအောင်ဆောင်နေတော့စီမြိုင်းရေးဖြစ်တဲ့ကြောင့်ကျွန်တော်ကိုယ်တိုင်ကလည်းအတင်းယူလေးလိုက်ရင်းနဲ့ပဲအဒီနားမှာနေခဲ့ရပါတော့နော်အဒီခါကျတော့ကျွန်တော်ကြောက်ပါတော့နော်ဒီကိုင်းအရသာပြတ်သွားမှာမဟုတ်ကျွန်တော်ပြလိုက်တဲ့အရာကြောင့်အဲ့လိုပါနော်ဟာတာမမြောက်သွားမှာအဲ့လိုကိုခင်နိုင်အဲ့လိုပေါ့နော်အဲ့လိုမျိုးကတော့ကိုခင်နိုင်ကိုထိသွားမှာလို့ကိုတွက်လက်လို့ထိသွားမှာဆိုတော့ဆွဲသွားကြောင့်မလို့ကိုခင်နိုင်နဲ့ကိုတွက်လက်လို့ဦးဆောင်တဲ့နောက်ကိုပဲလိုက်ခဲ့ပြီးတော့ဟုတ်ကဲ့ဟုတ်တေးအောင်ဆောင်ခဲ့ပါဟုတ်ကဲ့ရုပ်ရှင်ကကြတော့ဒါပထမဆုံးမှာအရှိမကြတော့မမောင်တွဲမမောင်ဇလန်တွဲ series ပေါ့နော်အဲ့ဒါကြတော့အပိုင်62ပိုင်းရှိရဲအဲ့ဒါကြတော့ Canon Plus မှာပြသပြီးပါပါပြီဗျာပြီးတော့အသက်ကွဲပီရာစီအဲ့ဒါလည်း Fortune TV မှာပြသပြီးသွားပါပြီမမောင်တွဲမမောင်ဇလန်တွဲ series ထဲမှာကြတော့ပေါ့နော် LGBT character ပေါ့နော်အဲ့ဒါလေးတကွာအဲ့ဒါလည်း first time challenge ပါပဲပြီးတော့အသက်ကွဲပီရာစီမှာကြတော့ပေါ့နော်မင်းသမီးအောက်ကိုပိုးပန်းရတဲ့အဲ့လိုပေါ့ပြီးတော့တစ်သေး character လေးပါဟုတ်ကဲ့ဟုတ်ချစ်လာစားမိုင်အဲ့ဟာဘုန်းတော်ကိုရချစ်တဲ့လက်ဆောင်လေးဘုရားမင်းတန်းချီရဆိုရင်ငင်းဘူးလို့လားဟဲ့မြန်မာပြည်ကြီးရအဲ့ပိုင်လေးမိုးရဘုန်းချူလာလေးလာလို့လို့တင်ပါလေ那嘛呢莫耶คุณละซอบ่มาบ่ล่ะอ้าวแม่ดิกะจนาก็ปี้แห่ขื่นเยบ่มูติเปียอะกองลองหลบบ่ผู้สิไปฮาตาเว่ผิดสิบลูเตยเว่ผิดดรามาเว่ผิดสิบ่เนาะจนาโกไรก็แลกองซงโจซ่าจินในแต่จําบลูอะขื่นเยไปแก่ดิสิตอจนาโกไรเนหลบตัวมาบ่ดิกะจนาก็จ่ารอเตยซองกองเตียวผิดชินในแต่จําบลูบลูเนียเว่เนียบลูเนียนี่เว่ซิงคอซิงคอบ่เนาะกันแลกันแลจนาโกไรละขันเปียยกกว่ามาบ่โอเคฮะတွေ့ရပါတယ်ဘလို့ပဲဖြစ်ကျွန်တော်ကဒါကြောင့်ခုမှကျွန်တော်အစ်စ်လေပြီးတော့ငယ်လေးဖြစ်နေတဲ့အတွက်ကြောင့်မလို့တင်ယူလေးလာမှာလေရှိရဲအဲ့တော့ဘလို့နဲ့ပဲခေါ်ရိုက်ခေါ်ရိုက်ကျွန်တော်ကက်စတင်ဝင်ပြိုင်ဝင်ပြိုင်အောင်သွားခဲ့တည်ရှိတော့ခေါ်ရိုက်ခဲ့တည်ရှိတော့ကျွန်တော်ကိုယ်တိုင်လက်ခံရိုက်ကူရမှာပါဘာဖြစ်ဆိုကျွန်တော်ကိုယ်တိုင်ကလည်းတင်ယူစရာတွေများနေတွေ့ရကြောင့်မလို့ဘလို့စီမြိုင်းတွေပဲတွေ့တွေ့အဲ့ကြောင့်မလို့ကျွန်တော်ကတော့လက်ခံပြီးရိုက်ကူရမှာပါဟုတ်ကဲ့ဟုတ်ခက်ခဲဆုံးအခန်းဆိုရင်တော့ပဇွန်စိမ့်တော့စားရတဲ့အခန်းပါပဲတကယ်ကိုပဇွန်ပေါ့နော်ပဇွန်ကတော့ပြုတ်ပြီးသားပါပဲဒါပေမဲ့အစိမ့်တော့လဲဆိုတော့ကြောက်ကြောက်မှုတ်လားမသိအဲ့ဟာကိုရေဖြောပြီးတော့တကယ်အပွားနေတုတ်တာဆိုတော့အရသာတော်တော်ဆိုးရပါတယ်အဲ့ဟာကိုအကောင်လုံးတောင်းအောင်လုံးစားရတဲ့ဟာတော့တကယ်အမှန်တရားပါပဲလုံးဝလည်းခက်ခဲပါတယ်စားပြီးအချိန်မှာတော်တော်မူရပြတ်တာအန်နဲ့အင်ဂျင်နဲ့မအအောင်တော့ထိန်းတာပါပေါ့နော်အမူရပြတ်တာတော့ပြတ်တာပါပဲဟုတ်ကဲ့ဟုတ်ဟာခစီဘာဟုတ်ရလဲဘာဟုတ်ရလဲပဇွန်စိမ့်တော့လေအခုမှစိတ်အောင်တော့ပါအော်ဒီမိုးသိနေတော့ရတဲ့ပဇွန်စိမ့်တော့ဒီခါပဲညင်မှုဒါကတော့ပရိသတ်တွေအနေနဲ့ဆိုတော့လက်ခံပါဘောနော်ဘာဖြစ်လဲဆိုတော့ကျွန်တော်ဟိုဘေးညမှာဘလို့လိုအပ်ချက်ရှိရဲဆိုတော့လည်းထောက်ပြပေးရတဲ့အတွက်ကြောင့်မလို့ကျွန်တော်ကိုယ်တိုင်လည်းနောက်ထပ်စူးစမ်းလို့ရှိရင်ဘေးညမှာဘလို့ပြရမလဲဆိုတော့လည်းသိသွားရတဲ့အတွက်ကြောင့်မလို့ကျေးဇူးတင်ပါတယ်ဟုတ်ကဲ့ဟုတ်